အဲ့တော့ကျမတို့အလူကွန်ပျူတာကမောင်လေးညောင်နေတူမမအလူကြီးပေးလို့ပြောတဲ့အလူကြီးပေးလို့ပြောပြောကြမယ်နော်โอเคရော်ရာဒီပါလားဟေပြောရင်တော့ပြောရင်တော့ပြောတာပေါ့လူဝင်နေမို့တို့သိပြောမှလည်းပါဒီလိုမှခွေမကျွန်တော်လောက်ပြောတဲ့လူမရှိဘူးတော့တားလေးကိုအဝိုင်းပင်ကဆင်းရဲချီလို့ပြောကုန်တော့ခန္ဓာမစင်စားဘူးတော့ဝမ်းမြောက်ဝမ်းသာလူရလို့ပြောစိတ်ထဲမှာပြောခြေခဲကပြောချောင်းစင်တောင်းခီးကကြောင်းအောင်လူမင်းတော်မန္တလေးကကိုကျော်မင်းနဲ့အလူကြီးပီလို့ပြောတို့ရအလူကြီးကပြောတာကြီးပါလားပြောပြောရင်ဟုတ်ပါဟုတ်ပါရရေနာအလွေအမင်းနေမစမနဲ့သိကူပြောဒီစမမစမလောက်ပြောရသူမရှိပါဘူးနော်တမီလေးကိုနာတမလာပြုတ်လို့ပြောသိရတာမွေးရတာစိတ်မကွက်ပါဘူးနော်စိတ်ချမ်းသာလို့ပြောကိုကျမလို့ပြောဓမ္မရေးချောင်းစီအတောင်ကြီးကကြောင်းအောင်လူမင်းနာကြောင်းဝလာကြော်ရမောဒီမိုင်းရေကြော်လာပါကြော်ပြောရင်လာရင်အလူမကြီးပြောတာမအဲ့ဒီတကကြီးရဲ့ပြောရင်တော်တို့အလူကပကာဒနာမပါဘူးနော်ဒီမှာဒီမှာကျမတို့အလူကဒါနာမြုံလို့ပြောဥထွန်းထွန်းဆိုတော့အလူကပကာဒနာမပါဘူးနော်ဒေါတိအောင်မြေအလူကဒါနာမြုံလို့ပြောအလားအစားကြွေတော်မူခုနော်အဝါစားကြည့်ရင်အလူမပြောအလားအစားကြွေတော်မူခုနော်ကျွန်တော်ကျမတို့လူဝဲတော်ပြောမဆုံးပေါ်မဆုံးတရားလုံးတည်းလုံးပြောကျွန်မရဲ့ချောင်းစီပတောင်းကြီးကကြောက်အောင်လူမေ